ရစေမချခင်တရားလေးလိုရင်အာယုံပြုနာယူကြမယ်တရားနာကြတာကိုယ်ခန္ဓာရဲ့သတင်းကိုနားထောင်တာတရားစာဖတ်ကြတာကကိုယ်ခန္ဓာရဲ့သတင်းစာကိုဖတ်ကြတာလူဘဝမှာသူများသတင်းတွေသိဖို့ဒီကိုယ်ခန္ဓာသတင်းကိုသိဖို့ကအရေးအကြီးဆုံးဖြစ်နေပါတယ်မိမိတို့ခန္ဓာသတင်းကအလွန်ထူးတယ်သို့တော်လည်းသတင်းလည်းဥပ္ပိုလ်တော်လိုလိမ့်မယ်သတင်းနောက်ကျသွားရင်ကိုယ်ခန္ဓာအကြောင်းပြုကောင်းတဲ့အရာပိုင်းကွင်းလေးနောက်ကျသွားမှသတင်းလည်းဥမာပဲကိုယ်ခန္ဓာအကြောင်းပြုကောင်းတဲ့အရာပိုင်းကွင်းလေးလည်းဥအောင်ဆရာယူဆူဆောင်းထားနိုင်ကြမှာတရားအောင်တရားဟောပြီးတယ်ဆိုတာတည့်ရဲ့မေးတာမဟုတ်ပင်နဲ့မေးသလိုပါပဲကိုယ်ပဲလူတို့ကိုယ်ပဲလူတို့မောင်ပဲလူတို့တော်ပဲလူတို့မပဲလူတို့ပဲလူလေဗျကိုယ်ခန္ဓာရဲ့တရင်ကြားကြပြီလားဗျအဲ့လိုမေးတဲ့သဘောပါပဲဗျတရားအောင်ဒီနေ့သာသနာတော်နေ့2554ခုကောဇာတက်ရဲ့2383ခုနှစ်နှစ်ဦးတကူလပြည့်ကျော်23ရက်ခရစ်နှစ် 2012 ခုနှစ်မေလ1ရက်တနင်္ဂနွေနေ့နေ့လယ်ချိန်မှာရန်ကုန်တိုင်းတန်လျင်မြို့မဟာခေမိကာရမရွှေကျင်ပရိယတ်ဒီစာသင်တိုက်အတွင်မှာမဟာခေမိကာရမရှိခြင်းပရိယတ်ဒီစာသင်တဲ့ဆရာတော်ယခုနေ့ဒီပိဋကအရေးကျပွဲ၌ပေးဓမ္မရှင်ပိုင်း5ကျမ်းကိုအာဂုံပြန်ဆိုအောင်မြင်တော်မူတဲ့မူလအာဘိဓမ္မိကပွဲရပိဋကတဘုံခွဲအောင်အရှင်အင်းတော်ပါတာလင်္ကာရအရှင်မြတ်အာမိတဓမ္မနတ္ထနာတော်ဖြင့်လေးမြတ်ကိုရောပူဇော်ကြသည့်ကုဏပူဇာမင်္ဂလာကောင်းမှုအကြောင်းပြုပါကောင်းမှုတရားကျိုးစားပြုလို့အထောက်နေကြတဲ့အခါမှာဂုံပြုချီကျူးစွမ်းရည်ထူဆိုတဲ့တရားလေးတစ်ပုဒ်လိုရင်းလေးအာရုံပြုကြမယ်ဂုံပြုချီကျူးစွမ်းရည်ထူစကားလေးသုံးလုံးပါဂုံပြုတာရဲ့ချီကျူးတာရဲ့စွမ်းရည်ထူရဲ့သုံးမျိုးကုံပြူတာကကိုဟာကိုပြူရမှာပါဗျကုံပြူတာကကိုအလုပ်ပါချီကျူးတာကသူများတွေကချီကျူးကြမှာပါဗျအဲလိုကုံပြူမှုချီကျူးမှုအကြောင်းပြုပြီးတော့စွမ်းရည်ဖြစ်တဲ့ကောင်းမှုတရားများရရှိလာကြရပါလေဗျရတဲ့တဲ့ဂုံရအောင်လို့တာဒါဂုံပြုတယ်လို့ခေါ်ပါတယ်ရတဲ့တဲ့ဂုံကိုရအောင်လှုပ်လိုက်တဲ့အတွက်နိလမှန်လို့အလုံးကမချီးကျူးပဲမနေနိုင်ကြလို့ချီးကျူးကြချီးကျူးတာအတများကြီးချီးကျူးတာပါချီးကျူးမှုအကြောင်းပြုပြီးတော့ကောင်းမှုဆိုတဲ့ဆွမ်းအားကြီးရကြဆရာပါလို့ဒီနေ့မိုးရွာတယ်လေမေလာတည့်နေမိုးရွာတယ်မိုးရွာတယ်ဆိုတော့ဂုံပြူတာပဲဗျာအလွန်ပူပြင်းတဲ့နေရာဒီမှာသူကအေးသွားအောင်ရွာတယ်အမှန်တော့ဂုံပြူတာဗျာလိုအပ်တဲ့အချိန်မှာသူကနေရွာပြလိုက်တာအေးသွားအောင်လုပ်ပြလိုက်တာဒါမိုးကဂုံပြူတာဗျာဒီတော့တရားအသိရှိတဲ့ပုဂ္ဂိုလ်ကဘယ်မချီးကျူးပဲနေနိုင်မလဲမိုးရမင်းဟာအလိုက်သိတယ်လို့ဖြစ်နေတာထို့လိုအပ်တဲ့အချိန်မှာမင်းကရောက်လာတကောကွာတော်တော်တယ်နော်မိုးမင်းတော်တော်တယ်တို့များအေးအေးချမ်းချမ်းနေကွာကောင်းမှုတွေကောင်းမှုကုသိုလ်တွေရအောင်သူစားတို့လိုအားထုတ်နိုင်တဲ့ဂုံပြူတာကမိုးကဂုံပြူတာချီးကျူးသူတွေကမချီးကျူးပဲမနေလာတော့ပါဇတ်တဲ့ပြချီးကျူးကြတာကာတာလည်းမရွတ်ပါဘူးရတူလည်းမရွတ်ပါဘူး
ရိုးရိုးစကားလေးနဲ့ပဲချီးကျူတာမိုးရမင်းတကယ်လိုအပ်တယ်ရှင်မင်းလာတာကိုကမင်းတော်တယ်နော်ဒါပုံစံထုတ်ပြတာပါဗျလောလောဆယ်ကျုံရဆဲဖြစ်တဲ့အာယုံကိုအကြောင်းပြပြီးတော့ချီးကျူလိုက်တဲ့ကြောင့်မိမိတို့မှာပါလဲကုသိုလ်ပဲတိုးလာတာပါပဲကုသိုလ်ပဲရမိုးရခြင်းကြောင့်အကုသိုလ်မပွားပါဘူးမိုးရခြင်းကြောင့်ကုသိုလ်ပဲတိုးလာအာအပြင်ကရုပ်လဲအေးစိတ်နှလုံးကလဲအေးတို့မှာအေးကြီးစုံပြီးတော့ကောင်းတဲ့ကောင်းမှုတရားဆောင်အားတွေတို့များရလိုက်တာအဲ့လိုလိုအပ်တဲ့ဂုံပေါ်အောင်ဖော်ထုတ်တာကိုဂုံပြုတ်တယ်ဂုံပြုတ်တာကိုမချီးကျူးပဲမနေနိုင်ကြလို့နှုတ်ကထုတ်ပြီးတော့ပြောကြချီးကျူးကြတာကအဲ့ဒါချီးကျူးတာမောကသူဟာသူချီးကျူးတာမဟုတ်ဘူးသူကဂုံပြုတ်ရုံပဲချီးကျူးတာကလူတရားချီးကျူးကြတာအာမြတ်ဗုဒ္ဓမြတ်စွာဘုရားရဲ့ဂုံတော်တွေဂုံတော်တွေကတော့အနန္တပါအများကြီးရတော့မရအောင်အများကြီးရတော့မရအောင်များတာကစကားနဲ့ခွဲပြောရင်များတာပြောတာပါဘုရားရှင်ရဲ့အရဟံစတဲ့ဂုံတော်တွေအလုံးဟာသူများပြုတဲ့ဂုံတစ်ခုမှမပါဘူးရကိုယ်ကိုယ်တိုင်ပြုထားတဲ့ဂုံတွေရဘုရားရှင်ရဲ့အရဟံဂုံဘသူဆက်ကထားတဲ့ဘွဲ့တစ်စိတ်မှမဟုတ်ဘူးရဘသူပြုထားတဲ့ဂုံမှမဟုတ်ဘူးရဘုရားရှင်ကိုတော်တိုင်ကိုဟာကိုရအောင်ပြုထားတဲ့ဂုံများသာဖြစ်တယ်ဘုရားရှင်ရဲ့ဂုံတော်အကုန်လုံးကိုတရားသဘောအားဖြင့်စုပေါင်းလိုက်ရင်နှမျိုးတည်းပါအဆူကင်းတဲ့ကုအကောင်းပြည်ဆောင်တဲ့ကုနှစ်ခုတည်းပါဒီရတာအဆူအကောင်းလုံးကင်းပြီကောင်းတဲ့လောကီလောကုတ္တရာကုအကောင်းလုံးပြည်ဆောင်ပြီဘုရားရှင်ကုကိုထိထိမိမိချီးကျူးခြင်းနှခေါနဲ့နဲ့ပြီးတဲ့အဆူအလုံးကင်းပြီအကောင်းအလုံးပြည်ဆောင်ပြီဒီတဲ့နည်းနည်းလေးမြင့်ပြောရင်အဆူအလုံးနိုင်ပြီအကောင်အလုံးပိုင်ပြီအဆူနိုင်တယ်ဆိုတာဒုက္ခအဆူကိုနိုင်တာကိလေသာအဆူကတော့အကုန်လုံးကင်းသွားတယ်ခန္ဓာရှိနေလို့ဒုက္ခအဆူကမကင်းသေးပါဘူးမကင်းသေးပေမဲ့ဒုက္ခအဆူကိုအကုန်နိုင်ပြီးပါပြီပြီးတော့လေဘေးရဘေးဒါအာယုံမျိုးတွေအကုန်လုံးအောင်ပွဲဆင်ပြီးတော့အနိုင်ယူပြီးပါပြီအဆိုးကိုနိုင်ပြီအာအကောင်းဆိုအကုန်ပိုင်ပြီဘုရားရှင်ရဲ့ကုံဘုံတော်၉ပါးဆိုတာလဲတူရာပေါင်းအဲ့ဒီ၂ပါးပဲဘုံတော်အနန္တဆိုတာလဲတူရာပေါင်းအဲ့ဒီ၂ပါးပဲအဲ့ဒီကုံအကုန်လုံးကိုသူများပြုတာမဟုတ်ဘူးကိုယ့်ဟာကိုယ်ပြုထားတာလေအရဟံကုံရအောင်ဘုရားရှင်ကိုယ့်ဟာကိုယ်ပြုထားတာသူများဆက်ကထားတဲ့ဘွဲ့တစ်စိတ်မဟုတ်ဘူးသူများပြုထားတဲ့ဂုံမဟုတ်ဘူးအဲ့ဒါကိုမချီးကျူးပဲမနေနိုင်ကြတဲ့တတ္တာပညာကောင်းရတဲ့နတ်လူမြတ်တတ္တဝါတွေကအာမြတ်စွာဘုရားအရဟံဂုံတော်နဲ့ပြည့်စုံတော်မူတဲ့မြတ်စွာဘုရားဆိုပြီးတော့အတူတူပဲဖြစ်ဖြစ်အရှင်တော်ပဲဖြစ်ဖြစ်ဂုံတွေကနှုတ်ကပြောကြပြီးချီးခိုးလို့မဝနိုင်ဘူးနော်ဘုရားချီးကျူးရတာမဝနိုင်ကြဘူးကုံလေးကမှန်လွန်းတော့မှန်ကန်လာတဲ့ဘုရားရှင်ရဲ့ကုံတော်တွေဘုရားရှင်ကိုတော်တိုင်ပြုထားတဲ့ကုံတွေပေါ့တရားပညာကောင်းရတဲ့ပုဂ္ဂိုလ်တွေကချီးကျူးကြတယ်ချီးကျူးတော့ပါရတယ်စွန့်ရည်ကောင်းမှုဆိုတဲ့စွန့်ရည်တရားတွေတိုင်းတကန်တရေတွက်လို့မရနိုင်အောင်အများကြီးပေါ်ပေါက်လာပါတယ်ဗျဘုရားရှင်ကကိုဟာကိုကုံပြုတယ်နာရီဗမာတတော်ရည်တရာပညာကောင်းကြတော့မချီးကျူးပဲမင်းနှမ်းလို့ချီးကျူးပြီးတော့ရှိခိုးကြပူဇော်ကြတယ်ဒါတော့စွမ်းရည်ထူးဆိုတဲ့ကောင်းမှုတရားတွေရရှိကြတယ်ဒီစွမ်းရည်တွေလည်းအဝဇ္ဇာလုံးကောင်းလာတဲ့စွမ်းရည်တွေလေကောင်းမှုတရားစွမ်းအလုံးဟာလည်းခုနဘုရားရှင်ရဲ့ဂုံတော်တရားပေါင်းရဲ့နှစ်ပါးဖြစ်တယ်လို့ကောင်းမှုတရားအလုံးရဲ့ဆန်းဆောင်ခြင်းကလည်းတရားပေါင်းလိုက်နှစ်ခုတည်းပါဗျ။စကားနဲ့ခွဲပြောရင်ဒါအမျိုးမျိုးပေါ်ပေါက်လာတာ
တရားသဘောနဲ့တရားပေါင်းခြင်းနှစ်ခုတည်းရဲ့ဗျဘာလို့လဲဆိုလူရဲ့ဆန္ဒကလည်းတရားပေါင်းခြင်းနှစ်ခုတည်းရဲ့ဗျလူဆန္ဒစကားနဲ့ခွဲပြောရင်တော့ဆုံးနေအောင်ပြောမှာဗျတရားသဘောနဲ့ပေါင်းပြောရင်နှစ်ခုတည်းရဲ့ဗျလူပါဖြစ်ခြင်းလည်းဗျအာအဆိုးကင်းခြင်းလည်းအကောင်းနဲ့ပြည့်စုံခြင်းလည်းအဆိုးကိုနိုင်ခြင်းနဲ့အကောင်းတွေပိုင်ခြင်းနဲ့လူ့ဆန္ဒတူရာပေါင်းအဲ့ဒီနှစ်ခုတည်းရဲ့ဗျတော်လူ့ဆန္ဒကလည်းအဲ့ဒီနှစ်ခုကုသကောင်းမှုတရားရဲ့စန်းဆောင်ခြင်းကလည်းတူရာပေါင်းအဲ့ဒီနှစ်ခုသစ္စာဘုရားရဲ့ခုံတော်ကလည်းတူရာပေါင်းအဲ့ဒီနှစ်ခုယရဏသုံးပါးလုံးရဲ့ပြုထားတဲ့ခုံတွေကလည်းတူရာပေါင်းအဲ့ဒီနှစ်ခုပြီးတော့လူနဲ့ကုသိုလ်ကလည်းသဘောထားချင်းတိုက်ဆံလိုက်တာလူနဲ့မြတ်စွာဘုရားရဲ့စမ်းဆောင်ခြင်းကလည်းသဘောထားချင်းတိုက်ဆံလိုက်တာလူနဲ့ယရဏသုံးပါးရဲ့စမ်းဆောင်ခြင်းကလည်းသဘောထားချင်းတိုက်ဆံလိုက်တာသဘောထားချင်းတိုက်ဆံတော့မပေါင်းပဲမနေနိုင်ပါဘူးဗျာအာယုံပြုပူဇော်တာဟုပဲပေါင်းတယ်လို့ပြောတာပါဘုရားနဲ့မပေါင်းပဲမနေနိုင်ဘုရားကိုနေစေနဲ့အမြတ်မြတ်မြတ်နုံနုံစီပဲပြီးတော့ပူဇော်ကြတယ်ယန္တာသုံးပါးမပူဇော်ပဲမနေနိုင်မြတ်မြတ်နုံနုံနဲ့စီကပ်ပြီးပူဇော်ကြတယ်ကုသိုလ်ဆိုမလုပ်ပဲကိုမနေနိုင်တော့တာဗျာမဆန္ဒနဲ့ကုသိုလ်ရဲ့စွမ်းဆောင်ချက်ကတထက်တည်းရဲ့ဟဲ့တထက်တည်းရဲ့သဘောထားချင်းကတကယ်တိုက်ဆိုင်တာโอ้กุตุเนมามาป้องงาญัญญะยောက်တော့มั้ยฮะกามกุตุเตียะเนี่ยแม่ญาณโนโนป้องญะกุตุกามโหปิรุอาถุจะเดไอ้เอาเนี่ยพุทธะกုံโดเมียหาโกหาโกคုံปิดานาฬิจิมาตัตตวะเลยอ่ะชี้ชูจะดาสอกะมากုံปิดาโกหาโกจิเปปิยะบาดကဲအရှင်အင်ဒောပါတာလင်္ကာရကဦးဇင်းတော်တော်ပါပြီစာရီဖြေမနေတော့ပါဘူးပြန်လဲမနေတော့ပါဘူးတော်တော့ပြီတော်တော့ပြီလောကနေဗျာရှင်ဗျာအတော်ပြီကြာပြန်မှမာတယ်ရှင်လည်းကုန်ပါလေရွယ်လည်းကြီးပါလေစာမချက်မပြန်တော့ပါဘူးဗျာအရှင်အင်ဒောပါတာလင်္ကာရကကိုဟါကိုဂုံမပြူပဲနေခဲ့ရင်ပေါ့ဗျာဒီမူလအာဘိဓမ္မိကရအောင်ဒီခက်ခဲနဲ့လဲလာတဲ့အပြီးတော့မှရှင်ပဲမာကျန်းကိုအောင်အောင်မချက်မမတ်မချိုးစားမပြန်ဆိုဂုံမပြုတ်ခဲ့တော့ဒါတော်မလျာထပြီးဂုံပြုတ်တော့မရဘူးလေဗျာရှင်ဘုရားတပည့်တော်တို့ကအရှင်ဘုရားစာမကျဲချင်နေဗျာမူလအဘိဓမ္မိကဂုံနဲ့တပည့်တော်တို့ကဂုံပြုတ်ပေးမယ်ဗျာမရဘူးလေဗျာအဲ့လိုသူများကဝင်ပြုတ်လို့မရဘူးဘုရားရှင်ရဲ့ဂုံကိုဘေးရလို့ဝင်ပြုတ်လို့မရဘူးဗျာကိုယ့်ဟာကိုယ်ပြုတ်ရတယ်ဗျာဒီမူလအပိဓာမိကဖြစ်အောင်ပိဋကတ်ဆောင်ပုဂ္ဂိုလ်ဖြစ်အောင်ဟာသူများကဝင်လို့တော့မရဘူးဗျာကိုယ့်ဟာကိုဂုံပြုတ်ရတာကိုယ့်ဟာကိုဂုံပြုတ်သွားတဲ့အတွက်ပိဋကတ်တွေကမချီးကျူးပဲမနေနိုင်ကြပါဘူးကိုလိုပဲအာမိတဓမ္မရင်းနဲ့မျက်မျက်နုံနုံပူဇော်လို့နှုတ်တင်းနဲ့ချီးကျူးလို့ဒီတော့ဘာတွေပေါ်လာလဲဟောဒါနတွေပေါ်လာလေဗျာသီလတွေပေါ်လာလေဗျာသမာဓိဝိပဿနာခေါ်တဲ့ဘာဝနာဆောင်အားဒီပေါ်ပေါက်လောက်လာတယ်ဗျဒါတရားစွမ်းရည်ထူးတွေပါပဲဗျအဲကြောင့်ခုံပြူတာကကိုဟာကိုပြူတာချီကျူးတာကသူများချီကျူးတာကဲကိုအိမ်မှာသားလေးသမီးလေးတွေမိဘကဘာမှထူးမပြောရဘူးအလိုက်ကြည့်ချင်းနဲ့စာချက်ကြတယ်စာကြိုးစားကြတယ်စာဝင်အပြောတော့တခါတည်းတော်အောင်အရာရာမှာကျွေးစားအထုံးနေကြဗတ္တိသမီးတွေကကိုယ့်အကိုဂုံပြူတာရဂုံပြူတော့မိဘတွေကမချီးကျူးပဲမနေနိုင်ဘူးဗျာသားတို့သမီးတို့ကတဲတော်တကောကွအဖေတို့အမေတို့မှဘာမှလည်းမပြောရပါလားအပြောရဆိုရတက်တက်တာလိုက်တာကွယ်ကိုယ့်အကိုတော်အောင်ကျွေးစားလိုက်တာနော်လာလာလာသားတို့လာရှုမင်၅တောင်းဆုချမယ်နော်လာလာသမီးလေးလာရှုမင်၅တောင်းဆုချမယ်နော်ချီကျူတာကမိဘကချီကျူတာစာတော်အောင်ကျူစာဂုံပြူတာကသားသမီးကဂုံပြူတာ
သာသမီရအပြင်းထူးနေမယ်စัจခံလည်းမရစဖခံလည်းမရဟောလေဒီလေလာလာသားတို့သမီးတို့လားအဖေတို့အမေတို့ကဂုံပြုတ်ပေးမယ်နော်လာလာစတော်တဲ့သားလေးစတော်တဲ့သမီးလေးဆိုပြီးတော့ဂုံပြုတ်ပေးမယ်အဲ့လိုဆိုပြည့်ရပြုတာဖြစ်မှာပေါ့ဗျာဂုံပြုတ်တာပဲဖြစ်မယ်ဂုံကတမယောက်ဝင်ပြုတ်လို့မှမရဘဲနဲ့အပြင်းထူပြီးတော့စာမကျိုးစားတဲ့သားသမီးကိုလာလာလာအဖေတို့အမေတို့ကဂုံပြုတ်ပေးမယ်နော်စတော်တဲ့သားလေးစတော်တဲ့သမီးလေးဆိုပြီးတော့ဂုံပြုတ်ပေးမယ်ဂုံပြုတ်ပေးမယ်အဲ့လိုကွန်ပျူတာမရဘူးလေကွန်ပျူတာကိုဟာကိုပဲပြုရတယ်မိဘတွေကချီးကျူးတာပါသူတို့ကပူဇော်တယ်လို့မသုံးတော့ချီးကျူးတယ်ပေါ့မချီးကျူးပဲမနေနိုင်တာပါတော်တကွယ်အပြောရအဆိုရတယ်လွတ်လာဝုပဲတဲ့လိုက်ပြီးကြသူကွယ်တော်လိုက်တာတော်လိုက်တာဆုံးမချပေးတယ်အဲ့ဒါချီးကျူးတာကွန်ပျူတာကသူများကျူတာမဟုတ်ဘူးကိုဟာကိုကျူတာချီးကျူတာကကိုဟာကိုချီးကျူတာမဟုတ်ဘူးသူများစီချီးကျူတာအရှင်အင်တော်ဘာသာလင်္ကာရအာဦးစင်းကသိတော်တာဩဝင်းကြီးဝင်းကြီးရဲ့အဘိဓမ္မာတွေကြက်လိုက်တာဘာကြလဲလို့လေကိုကိုနဲ့အောင်တာဦးစင်းကသိတော်ကိုဟာကိုချီးကျူတာမဟုတ်ဘူးလေချီးကျူလည်းဖြစ်မှာမဟုတ်ဘူးလေဗျသူကဂုံပြူယုံပဲဗျချီးကျူတာသူများစီချီးကျူပါပါသူများတွေကချီးကျူးပြီးတော့ကုသိုလ်ဆိုတဲ့စွမ်းရည်တွေယူကြမှာဗျ။အဲအောင်အရာရာမှာပဲအရာမှာမဆိုကွန်ပျူတာကကိုဟာကိုပြူတယ်ချီးကျူးတာကသူများတွေချီးကျူးတယ်။တခါကုသိုလ်လုပ်ကြတာကြည့်ပါဦး။အလှကိုစိတ်ပါလဲပါလုပ်တယ်။ပကာကနာမလုပ်ဘူး။ကြာကြာနာနာလုပ်တယ်။အဲဒါကိုဟာကိုအလှရှင်လို့ကိုယ်တော်ပိုင်ရှင်ပြောဂုံပြူတယ်လို့ခေါ်တယ်ဗျအမြအမြအမြယူတော်မူကြပါခင်ဗျာဂုံပြူရကနေသူများတွေကိုလည်းရစီကျင်တော်ဝမေတ္တာနဲ့မြှဝီပေးလိုက်တယ်ဒါလည်းဂုံပြူတာပဲဗျကိုယ်တော်ကပွားတော်အောင်လုပ်တာကြားရသူတွေကသာရုမခေါ်ပဲမနင်းနိုင်ရပါဘူးဗျာတော်လိုက်တာဥပယ်လူတော်ပဲလူတို့ရဲ့လောဘကိုအနိုင်ယူပြီးတော့မေရှေရကိုအနိုင်ယူပြီးတော့ပစ္စည်းအပေါ်လွန်မိုပြီးပရမေတ္တာပညာနဲ့ဒါနပြေအောင်လုံနှံလိုက်တာတော်လိုက်တာတော်လိုက်တာသာဓုသာဓုသာဓုအဲ့ဒါသာဓုကရှိကျူတာကြသာဓုခေါ်တာကအဘိဓမ္မာမျိုးရတယ်ဗျအလှရှင်ကိုရှိကျူရလဲရောက်တယ်ဗျသူပေးလိုက်တဲ့ကုသိုလ်အမြကိုကောင်းပါပြီကောင်းပါပြီယူပါမယ်ယူပါမယ်လို့လက်ခံယူတဲ့သဘောကိုလည်းပြရာရောက်တယ်ဗျဒါကလက်ခံယူလိုက်တာခင်ဗျာပေးလိုက်တဲ့ဒါနအဖို့ကျွန်တော်ကျမဝမ်းမြောက်ဝမ်းသာလက်ခံယူတယ်ကျွန်တော်ကျမတို့မှကုသိုလ်ရလိုက်တာဝမ်းသာလို့မဆုံးပါဘူးတပည့်ကကြီးကျူးတာတော်လိုက်တာခင်ဗျာလောဘမေးစေရဒါနရဲ့ဆန်းကျင်ဘက်ကနိုင်ရလွန်မိုးပြီးတော့ဒါနပြေအောင်လုံနာလိုက်တာချီးကျူးတာဘာတို့သာတို့နောက်တစ်မျိုးကသူအဖို့အမြပေးလိုက်တာကိုအဖို့ကိုဝမ်းမြောက်ဝမ်းသာလက်ခံယူတဲ့သဘောအဲ့ဒါလေဂုံပြုချီးကျူးတာပဲအလွန်နှမျောတဲ့လူတယောက်ရှိသွားပြီးတော့ခင်ဗျာအလှရှင်ကြီးလားခင်ဗျာသာရုသာရုပါခင်ဗျာအဲ့လိုဆိုပြောင်းလောင်းတာဖြစ်မှာပေါ့သူကကွန်ပျူတာထားတာဒီမှာရှိမှမရှိပဲနဲ့သူကအလွန်ညှိုးတဲ့ပုံကိုတယောက်ဘာမှလှူတာလည်းမဟုတ်ပဲနဲ့သူရှည်သွားပြီးတော့အာအလှရှင်ကြီးခင်ဗျာသာရုသာရုပါခင်ဗျာဆိုသူကပြောင်းလောင်းတာပဲဖြစ်မယ်ပြည့်ရဲ့ပြူတာပဲဖြစ်မယ်ဘာလို့လဲသူပြူထားတဲ့ခုံမှမဟုတ်ပဲနဲ့သူပြူထားတဲ့ခုံမရှိပဲနဲ့သွားပြီးတော့ချီချူစကားသွားပြောလိုက်ရင်ကြောင်လောင်လာပြည့်ရပြူတာတဲ့အရှိအတိုင်းချီးကျူးမလာတကယ်ချီးကျူးရရောက်တာဗျဒီပြင်ကုသိုလ်တည်းတိုင်းမှာပဲဗျကုသိုလ်တွေပြုပြီးအမှအမြတ်ပေးကြတာကုသိုလ်ပြုတာလဲဂုံပြုတာပဲအမြတ်ပေးတာလဲဂုံပြုတာပဲဇာတိရတဲ့ပုဂ္ဂိုလ်တွေသာရုမခေါ်ပဲမနေနာတော့ဝမ်းသာအာရုံခေါ်ရခေါ်စင်မဟုတ်ဘူးလှိုက်လှိုက်လှဲလှဲတခါတည်းသူပေးတဲ့ကုသိုလ်ကိုယ်ကလည်းရ
သူကလည်းလဲလဲလဲချီးကျူးရရောက်လဲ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 သာဓုခေါ်လာဒါချီးကျူးတာတဲ့ဗျတခါကိုကုတုံနဲ့ကိုကောင်းအကျိုးကြည့်ပါဦးကိုကခုနလူဆန္ဒနဲ့ကိုတုံရဲ့စွမ်းဆောင်ချက်တိုက်ဆိုင်ကြည့်လိုက်တာသဘောထားချင်းတိုက်ဆံမှကောင်းကောင်းသိသွားတယ်ဟဲ့ငါလိုချင်တာကလည်းအဆိုးကင်းတာလိုချင်တယ်အဆိုးဆိုဘာဆိုးမှမလိုချင်အကောင်းတွေပဲလိုချင်တယ်ငါအဆိုးတွေနိုင်ချင်တာအကောင်းတွေပိုင်ချင်တာဟောဒီကုသိုလ်ဆိုတဲ့တရားကလည်းအနာဝိဇ္ဇအပြစ်မရှိဘူးအဆိုးဆိုကင်းတယ်အဆိုးဆိုနိုင်တယ်ဒုက္ခဝိပါကကောင်းကျိုးကိုတတ်ပြီးတတ်တယ်အကောင်းနဲ့ပြည့်စုံတယ်အကောင်းပိုင်တယ်အိုးမတ်ဆန္ဒနဲ့ကုသိုလ်ရဲ့ဆန်းဆောင်ကြီးကသဘောထားချင်းတိုက်ဆိုင်တော့ဘယ်နဲ့ကုသိုလ်မလုပ်ဘဲနဲ့လို့ဖြစ်မလဲမလုပ်ဖွဲကိုမနေနိုင်တော့ဘူးဗျကုသိုလ်ကိုစိတ်ပါဝင်စားစွာလုပ်ပါတယ်ဒါနစိတ်ဝင်စားစွာလုပ်လိုက်တယ်ဒါကုံပြူတာဗျကုသိုလ်ကိုလုပ်လိုက်တာကုံပြူတာဗျဘေးကလူတွေကဘာမှမသိတယ်လို့တချီကျူးလိုက်ကြရဘူးသို့တော့ကိုအစ္ဆဒကုသိုလ်ကအလွန်သစ္စာရှိပါတယ်ကုတ္တဝါကိုယ်ကိုပြန်တော့ချီးကျူးပါတယ်အနာဝေဇာနဲ့ချီးကျူးတယ်ဒုက္ခဝိပါနဲ့ဥပါကနဲ့ချီးကျူးတယ်အဆိုးကင်းခြင်းအကောင်းပြည့်စုံခြင်းဖြင့်ချီးကျူးတယ်အဆိုးတရားလဲခင်များတော်လဲတာကျွန်တော်တို့အနာမကဲရဲလောက်အောင်တော့ခင်များကကုတ္တကိုတည်တည်ချာချာလှုပ်တာကိုခင်များအဲ့ဒါအဆိုးတရားချီးကျူးတာရတကယ်ဆိုအဆိုးလွန်မိုးတာခံရတော့မှလေကွာကုတ္တဝေစိတ်ပါလက်ပါလုတ်လိုက်တဲ့အပြအဆိုးကအနာမကဲ့ရောမကဲ့ရဲတော့ဘူးတဲ့အဆိုးတည်းကချီးကျူးသွားတယ်ခမားတော်လိုက်တာကျုပ်တော်အနာမကဲ့ရဲတော့ခမားကအရှင်ဟွာကြီးတဲ့ကုတ္တတည်းလုတ်လိုက်တာကိုခမားဩအဆိုးတည်းကုတ္တပိုင်ရှင်ကိုချီးကျူးသွားတယ်ဗျသူများမချီးကျူးကြနေဗျကုတ္တလို့ရင်ချီးကျူးထိုက်သွားရည်ဗျထို့ထို့ကောင်းကျိုးတရားလည်းပဲခင်ဗျာတော်လိုက်ကြခင်ဗျာကျွန်တော်တို့လိုကောင်းကျိုးနဲ့ထိုက်တန်အောင်ခင်ဗျာကကုသိုလ်ကိုစိတ်ပါလေးပါလုပ်လိုက်တာကိုခင်ဗျာတော်လိုက်တာထက်ထက်တန်တန်ပေးရမှာပေါ့ခင်ဗျာခင်ဗျာစွန့်လိုက်တာကလည်းလောက်ကလေးစွန့်လာကျုပ်တို့ပေးမှာကတိုင်းတာကန်းတာရည်တွက်လို့မရအောင်အများကြီးပေးမှာခင်ဗျာသင်္ကနန်တန်ကနန်ဂရေကနန်နဲ့တိုင်းတာကန်းတာလို့မရအောင်အများကြီးပေးမှာခင်ဗျာပေးတာဒီကျုပ်တို့ကပါမှာပါခင်ဗျာအဲ့ဒါကောင်းကျိုးတရားချီးကျူးကြတာနောက်ဆုံးတော့ဘယ်သူမှမချီးကျူးခြင်းလေကိုကုတ္တဝါနဲ့ကောင်းကျိုးနဲ့ထိုက်ထက်တန်တန်ချီးကျူးသွားပါလိမ့်မယ်မေဖို့နိဗ္ဗာန်ထီဥတည်လိုက်ရင်မေတ္တရားနဲ့ချီးကျူးသွားပါလိမ့်မယ်ဖို့တရားနဲ့ချီးကျူးသွားပါလိမ့်မယ်နောက်ပြီးဆုံးနိဗ္ဗာန်တရားနဲ့ချီးကျူးသွားပါလိမ့်မယ်ဒါကိုယ်ကိုယ်တို့ကိုဟာကိုလှုပ်တော့ကိုယ်ကိုယ်တို့ကပဲကိုယ်ကိုကောင်းကျိုးနဲ့ချီးကျူးသွားတာကိုပြောတာပါ။ဒါကြောင့်ခုံပြုတ်တို့မာမိမိသာကောင်းစွာကြိုးစားရာခုံပြုတ်တာကိုဟာကိုပြုတ်ရအလူရှင်ဖြစ်အောင်ကိုဟာကိုခုံပြုတ်သီလပိုင်ရှင်ဖြစ်အောင်ကိုဟာကိုခုံပြုတ်တမာရီပိုင်ရှင်ဖြစ်အောင်ကိုဟာကိုခုံပြုတ်ဟောဘုရားရှိခိုးလိုက်တယ်ဗုဒ္ဓံတို့တိကုသိုလ်တွေရလာတယ်။ခုနအဆိုးတွေလည်းချီးကျူးသွားမယ်နော်။ခမရဘုရားရှိခိုးတာတကယ်တတော်တင်ကြဘုရားရှိခုံးပေါ်ရှိခိုးတာကျုပ်တို့အဆိုးတော်အနာမကဲရောတော့ဘူးခမရတော်လိုက်တာတော်လိုက်တာအဆိုးကအနာမကဲရောရအဲ့ချီးကျူးတာဗျ။ကောင်းကျိုးချမ်းသာမြတ်ပြင်ပစ္စုပန်ဘဝမှာတော့လည်းငင်းရမယ်ချမ်းသာဆောင်အားတွေခမရကကျုပ်တို့နဲ့တန်အောင်အကောင်းနဲ့လှုပ်လိုက်တာကိုကျုပ်တို့ကခင်ဗျာအကောင်းကျိုးကောင်းတဲ့အကျိုးတွေမပေးဘဲနင်းနန်းတော့ဘူးခင်ဗျာကောင်းကျိုးတွေကချီးကျူးသွားကြတယ်ခုံပြုတ်သူမှမိမိသာကောင်းစွာကြိုးစားရချီးကျူးသူကသူတစ်ပါးအများရှင်လိုဖြစ်နေကြချီးကျူးတာသူများတွေပါသူများကခုံမပြုတ်နိုင်ပါဘူးချီးကျူးရုံပဲဆိုရပါလို့ထိတံလန်းလျှောက်စားလည်းမလုပ်ဘဲနဲ့ဟောသွားတည်သွားသွားနေတဲ့ဥစဉ်တပါပင်လာဖျားလာဖျားဥစဉ်ဖျားလာဖျားကြွဖျားဟောဒီပြင်မော်တက်ဖျားဒီပြီးတော်တော်ကအရှင်ဖျားဝိနည်းရဝိနည်းကောဝိဒါဆိုတဲ့ဂုံပြုတ်ပေးမယ်ဖျားမူလအာဘိဓမ္မိကရဂုံပြုတ်ပေးမယ်ဖျားကြွဖျားကြွဖျားဂုံပြုတ်မယ်ဖျားပြောင်းလောင်လာပဲဖြစ်မယ်နော်ပြည့်ရပြုတာပဲဖြစ်မယ်နော်
都嘛，阿弟讲表奶奶以前是妈咪是表奶，讲了表妈妈表表奶，都表他嘞讲妈咪是的，过多七九嘞，江上边也表达那片嘛，阿妈妈不打的呀。大样讲表都嘛咪咪的，刚才出在呀，七九都个都着把阿咪线路片的呀，过那不打也讲到的，那七九外面人家都那里边嘛打的话的呀。阿妈在宫里，我表家、李西口家、婆家家、舅舅家，我那骨头本身的我，他那边家讲的不过的舅舅家，这个那边家多的不过的，他那边家讲的不过的呀。那舅舅辈、婆家辈们的娘家了，舅舅家、婆家家，哥公、哥表、高大叔、高母都熬奴家呀，哥公和哥辈表家吧。你老总给他帮助了，讲的嘞，公表也要多变要变，而且很多把大领阿拉个不少人七九人嘞，过下过大难嘞，公表来变嘞呀，公表人大难了，过变七九红麻烦，过下过地难嘞，公表来变着了呀，过下过没得啥嘞，他妈的算了嘞，公表也要变要变，过下过五百那啥嘞，八万呐，五百那啥嘞，算阿里嘞，公表也要变要变。公表人讲么的呀？讲有呢，七九家红马呗。然后公表家呢，七九回来了，他搞了十个、十个、十个、十个，都可比的过，都可比的过。王大家的进入家的几把个呀？国公国表高纳叔高母都熬奴家呀。公表七九三一土进入王大呀。啊，我王奶奶家的嘛，莫被王大奶家的莫啦。啊，他那里多来着，地那里多来着，他妈的，我把那个的爸爸那里多来着，爸爸那边伢舅娘来着，爸爸那妈妈妈妈们，爸爸那舅子们不过，舅娘不少跟伢来着，哎，也多来着，金牛家、王大家、高木的伢一家家，这里来说家们，公舅舅妈，咪咪的。刚说就在呀，七九度吧，度的吧，阿弥陀佛，天尼家，故公故表，高大叔，高母都熬奴家呀，公表七九，算一图。吉奴万达呀，公表多玛，咪咪达，刚说就在呀，七九度吧，都得吧，阿弥陀佛，天尼家，故公故表，刚达叔。高母都熬奴家呀，公表七九，算一图，吉奴万达呀。哎呀，那些印度巴达林啊，那个，为什么？西班牙讲我阿公要熬这边边熬多，我阿哥公表多。哦，那个那说呀，我嘞，莫拉阿比达米卡呢？七九里面不少里面的，这个老干嘛给也别点钱，七九公表见人的本事，给也别点钱，七九公表见，给也了呢别点的，啊别点的啊过下过老的。改业了吧，都没得改业了。七九年的公表的嘛嘞，公表的过下过表的，七九的都没得七九家了。过那骨头白人家了，过下过公表，过下过七九家了，骨头都多点上到了哪了？改业了呢，别点那嘛过下过，别点昂老他，别点那个过下过老他。改业了吧，都没得改业了。七九年的公表的嘛嘞，公表的过下过老他，
ชี้จู้ด่าก็ตุ๊ญาติหลอกจ๋าเด้แก้เยเดอคาอภิเตนเดอคามาแลต้องกูซอบ่าร่อเตปิสีสายยาဖြင့်แก้เยปิเตนจင်းนี่อัตตปัญญาสายยาဖြင့်แก้เยปิเตนจင်းต้องကိုယ်ကျင့်တရားဆံရာဖြင့်ကဲရဲ့ဖြစ်တင်ခြင်းချီးကျူးကွန်ပျူတာနေရာမှာလည်းတော့တူပဲတိပစ္စည်းဥစ္စာဆံရာဖြင့်ချီးကျူးကွန်ပျူခြင်းနေ့အတ္တပညာဆံရာဖြင့်ချီးကျူးကွန်ပျူခြင်းသုံးကိုယ်ကျင့်တရားဆံရာဖြင့်ချီးကျူးကွန်ပျူခြင်းတော့အဲ့လို၃မျိုးခွဲလို့ရပါတယ်ကဲရဲ့ဖြစ်တင်တာအပြစ်တင်လာသူများအပြစ်တင်တယ်ပြစ်တင်လာတော့ကိုဟာကိုပြစ်တင်တယ်လေသူများကကဲရမှာပေါ့အပြစ်တင်လာကိုဟာကိုပြစ်တင်အောင်လုပ်တယ်သူများကကဲရတဲ့ပစ္စည်းဆိုင်ရာဖြင့်ကဲရပြစ်တင်တယ်ပစ္စည်းမဲ့အောင်လုပ်တယ်ပေါ့ဗျာအောင်ပဲလူရတော်တော်အပြင်းထူတာကိုကို့မှာစီးပွားရေးကြီးရောက်လက်တင်တန်းစီပြီးတော့ရှင်းနေရတာနဲ့ပစ္စည်းဥစ္စာရအောင်မင်းမလုပ်ဘူးကွာ။သူကပစ္စည်းရအောင်မလုပ်အပြင်းထူနေတာသူဟာသူအပြစ်တင်အောင်မလုပ်တာ။သူများတွေကမနေနိုင်ဘူးကဲ့ရကြ။မောင်ပဲလိုမင်းညှမ်းလိုက်တာကွာ။ရပိုင်권တလို့ရှိတာချင်းမင်းရအောင်မလုပ်ဘူး။တော်ညံ့တာပဲ။အဲ့ဒါပစ္စည်းဆိုင်ရာဖြင့်ကဲ့ရလာ။သူဟာသူပစ္စည်းမဲ့အောင်အပြစ်တင်အောင်လုပ်တယ်ပါဝန်ကျင်ကပစ္စည်းမဲ့မှုဖြင့်သူကိုကဲရတယ်တခါပစ္စည်းလိုချင်တာနဲ့ကိုယ်ကလည်းမရှာတတ်တော့သူများရှာထားတဲ့ပစ္စည်းကိုတိတ်တိတ်ဝင်ခိုးပါရောပစ္စည်းခိုးလိုက်တော့သူပစ္စည်းတော့ရတော့ရတယ်တော်တော်ဘယ်သူမှမချီးကျူးကြောက်ဘောင်းပဲလူရဘယ်နဲ့သူများပစ္စည်းခိုးရလဲဟာကျန်စားရတယ်အကုန်ထိခဲသွားပြီဟဲ့ဟက်ကုန်နေကုန်ပြက်ကုန်ပြီဟဲ့မင်းတက်သွားရောသွားရောသွားရောအဲ့ဒါကကဲရကြတာပစ္စည်းဆိုင်ရာဖြင့်ကဲရတာသူကပစ္စည်းရှိကျင်တာနဲ့သူများပစ္စည်းသွားခိုးလိုက်တယ်တခုံပြုတ်တာမှမဟုတ်တော့ကိုယ့်ဟာကိုယ်အပြစ်တင်အောင်လုပ်တာအပြစ်တင်နေအောင်လုပ်တော့ဘေးကလည်းမနေနိုင်ဘူးကဲရကြတယ်မင်းကွာရောက်ချာမပြလိုက်တာကိုယ့်ဟာကိုကြိုးစားရှာပါလားဘယ်နဲ့ဒီများရှာပြီးသားသွားခိုးရလေကွာမျက်နှာပြည့်ရအရှက်ရတဲ့အရှက်ရစရာဘာလို့လုံးရလဲအဲ့ဒါကဲရတာဗျာအတ္တပညာလည်းထို့တူပဲမောင်းပဲလူရဒီအသက်ကြီးဗျာပညာကြိုးစားရမယ်အရေးပါလားဘာလို့အပြင်းထူနေရလဲစာမွေးပွဲတွေတပုံးပုံးလဲရင်တော့ဟောအဖြစ်တခါဖြစ်လဲမအောင်တခါဖြစ်လဲမအောင်ဟောစာမကျိုးစားတာကိုဟာကိုအပြစ်တင်အောင်လုပ်တာစာမွေးပွဲကြအောင်ကိုဟာကိုအပြစ်တင်အောင်လုပ်တယ်ဘာဝန်ကျင်ရမကဲရပဲမနေနိုင်တော့ဘူးမင်းဟာကစမရည်လဲကောင်းရသားနဲ့အချိန်မီလဲပေးရသားနဲ့လကားအပြင်းထူအချိန်ပြုံးနေတာဒီအသက်ကြီးပြပညာမရှိမဝင်စားဘာသွားရှိဝင်စားမယ်အမေလက်ကားလူပဲပါညာဆိုပြီးတော့ကဲရဲ့စကားပြောကြအဲ့ဒါကပညာဖြင့်ကဲရဲ့ပြစ်တင်ခြင်းကိုဟာကိုအပြစ်တင်အောင်လုပ်တယ်သူများတွေကကဲရဲ့ကြတယ်တခါဆောင်ပွဲအောင်တဲ့နောက်တော့ပြန်ပြီးတော့စီစစ်လိုက်တော့မဟုတ်ဘူးခိုးချတာအာဘသူမိသားမလေးခိုးချတာခိုးချတာနောက်တော့မောင်ပဲလူရမင်းအောင်လာခိုးချလို့အောင်လာဆိုပါလားဒီလိုပညာမျိုးဘာတန်ဖို့ရှိမလဲဟာဘာမှအသုံးမချဘူးအဲ့လိုပညာမျိုးကပွဲလည်းမတင်ဘူးဟာအဲ့လိုစသည်ဖြင့်အတတ်ပညာဆံရခြင်းကိုဟာကိုအပြစ်တင်အောင်လုပ်တယ်သူများတည်းဟာကဲရကြတယ်တခါတရားပိုင်းဆံရာချင်းကဲရပြစ်တင်ချင်းဟာမောင်ပဲလူတို့မပဲလူတို့လူရဲ့အဓိကဆွမ်းအားကကုသိုလ်ွယ်ကုသိုလ်တရားကုသိုလ်တရားဟာတတရားအရွယ်အထိအောင်မဆောင်ရဘူးွယ်ဟ
ထက်အားအောင်လည်းမဆောင်ရဘူးကွယ်မြေပပောက်ကြရစီရတဲ့ကြုံရတဲ့လောကရန်နဲ့ရင်ဆိုင်သည့်အတိလည်းဆောင်မနေရဘူးကွယ်ကုသိုလ်လုပ်တာဒါဒီအတွက်ခုခံနိုင်ဖို့ကာကွယ်နိုင်ဖို့အနာယုံနိုင်ဖို့လုပ်တာခုလိုအရေးကောင်းတော့လည်းလုပ်ရတယ်မင်းတို့ကွာအရွယ်သာကြီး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 လာတယ်နေစဉ်နေစဉ်ဥဇာနာဇာတေဇာအပူဇာဒုက္ခဇာတိကျွေးကျွေးပြီးတော့မှယတ္တမြဟာလောဘဒေါသမောဟအပူတွေထဲပါသွားဥဇာနာဇာတေဇာတွေထဲပါသွားဒုက္ခဇာပူဇာတွေထဲပါသွားဘာတံမိုးရှိတယ်မင်းတို့အသက်မင်းတို့ခန္ဓာဘဝအနှစ်ကကုသိုလ်တရားပဲကုသိုလ်တရားမှရအောင်မလုပ်နိုင်လူဟာဘာတံမိုးမှမရှိဘူးရွှေရှိတယ်ပြောပြောငွေရှိတယ်ပြောပြောတန်ကျွဲလိုပဲပြောပြောကတိကျွဲလိုပဲပြောပြောဘာမှတန်ဖို့မရှိဘူးပဲအဲ့လိုစတဲ့ဖြင့်ကုသိုလ်တို့နဲ့အခြေအနေရှိရတဲ့နဲ့ကျမ်းမာရေးခြေနေပေးရတဲ့နဲ့ဘာကုသိုလ်မှမလုပ်တော့ကိုကျင့်တရားနဲ့သူဟာသူအပြစ်တင်အောင်လုပ်လိုက်တော့ဖေးရလူတွေကလည်းမကဲရပဲမနေနိုင်ရတော့ဘူးတော့ညံ့ရသလားပေါ့ဗျာကိုကျင့်တရားဆိုင်ရာဖြင့်ကဲရဲ့စကားပြောကြတယ်တဲ့ဗျကဲရဲ့စကားပြောကြတယ်ကိုဟာကိုအပြစ်တင်အောင်လုပ်တယ်သူများတွေကကဲရဲ့ကြတယ်တော့ကဲရဲ့တာနဲ့ပြစ်တင်တာမှာပြစ်တင်တာကကိုယ့်အလုပ်ကဲရဲ့တာကသူများတွေအလုပ်ကိုကျင်တရားဆိုင်ရာလေးဖြစ်တင်ကိုသူလည်းထိုးထူပေါ်ကိုရန်လေးတစ်ပါးဆရာဘုန်းကြီးကဆုံးပါတယ်မရဘူးကိုရဲ့မလဲနဲ့ဟဲ့စัจเจကွမရဘူးကိုရင်တတိခိုးလဲဟောပွဲသွားကြည့်ဒီပွဲသွားကြည့်ဟောဘလုံးပွဲရောက်ဒီဘလုံးပွဲရောက်ဘာကုသိုလ်မှမမရရမလို့စားလည်းမကျက်ကောင်းကောင်းလည်းမနေဒါကုဟာကိုအပြစ်တင်အောင်လုပ်တာဆရာဘုန်းကြီးကတိသွားတော့အေးအဲ့လိုအသုံးမကျတဲ့ကိုရင်တို့เจ้าမှာမထားနိုင်ဘူးကွာမြေเจ้าကထွက်တော့ဒါကဲရလိုက်တာကဲရပြီးတော့ထက်ထက်တန်တာအပြစ်ပေးလိုက်တော့တာလေအဲ့လိုစသည်ဖြင့်ပေါ့ဗျာဒါကြောင့်ကဲရတာနဲ့ပြစ်တင်တာမှလည်းပစ္စည်းဥစ္စာဆိုင်ရာဖြင့်ကဲရပြစ်တင်ခြင်းအတ္တပညာဆိုင်ရာဖြင့်ကဲရပြစ်တင်ခြင်းကိုကျင့်တရားဆိုင်ရာဖြင့်ကဲရပြစ်တင်ခြင်းသုံးမျိုးပါဗျာခြေကျုပ်ကုန်ပြုတာလည်းထို့အတူပါပဲပစ္စည်းဥစ္စာဆိုင်ရာဖြင့်ချီးကျူးဂုဏ်ပြုခြင်းအတ္တပညာဆိုင်ရာဖြင့်ချီးကျူးဂုဏ်ပြုခြင်းကိုကျင့်တရားဆိုင်ရာဖြင့်ချီးကျူးဂုဏ်ပြုခြင်းတော့သုံးမျိုးခွဲပြောလို့ရပါတယ်ဒါလည်းခုနလိုပဲဂုဏ်ပြုတာကကိုဟာကိုပြုတာချီးကျူးတာကဗျာဒီချီးကျူးကြမှာကုသိုလ်ပိုင်းစာကြတော့ကုသိုလ်လုပ်ပြီးတော့ဂုဏ်ပြုမယ်ကောင်းကျိုးပေးခြင်းအပြင်သူဟာသူရှိကျသွားမယ်ပစ္စည်းဥစ္စာကိုကြိုးကြိုးစားစားနဲ့ရှားဖွယ်တရားနိလန်းနဲ့မှန်မှန်ကန်ကန်နဲ့ကြိုးစားအထုံးလို့စီးပွားရေးတွေတက်လာမောင်ပဲလို့မပဲလို့ရဲ့တော်တော်တော်တာပဲကွာဝိရိယတက်ကောင်းနေတော့ထိတ်မှုတိတ်မှုကလည်းတဲကျွမ်းကျင်အဖြုံးကလည်းနေนี่มาละมาต้องได้เตต่อเลยเตต่อเลยบาวันจีอ่ะชี้จูจ๋าสิบัวชาล่ะกูหากูคอมพิวเตอร์บาวันจีอ่ะไม่ชี้จูไปเนี่ยไม่เนียนจ้ะโตละกวยต่อเลยเนาะวริยะก้องไล่ตาอติญญาเนี่ยชี้ไล่ตากวยต่อไล่ตาปิสิอุษาဖြင့်กูหากูคอมพิวเตอร์ปิสิอุษาฉันยาဖြင့်အများကချီးကျူးကြတယ်သောတော်ပစ္စည်းဥစ္စာဆိုဒီမှာကိုယ်ပိုင်ကုန်များမဟုတ်ကြပါတိုက်တော့ခွဲကြည့်ရမှာနော်ပစ္စည်းဥစ္စာနဲ့ကိုဟာကိုကုန်ပြူရင်လည်းပစ္စည်းဥစ္စာဒီကိုယ်ပိုင်ကုန်မဟုတ်သူများကချီးကျူးရင်လည်းကိုယ်ပိုင်ကုန်မဟုတ်ဘာဖြစ်လဲဆိုတော့ပိုက်ဆံပစ္စည်းဆိုတဲ့ပစ္စည်းဥစ္စာတွေကเออแต่ဖြစ်နေတာလေတကြောင်ဘုံဆိုင်အဆင့်သာဖြစ်နေတာလေတကြောင်ပတ်စံပစ္စည်းရလက်ထဲရောက်လာတာနဲ့
ကျွန်တော်တို့ဧည့်သည်ပါခင်ဗျာခဏလေးပြန်ကြပါပါခင်ဗျာသာဝရကျွန်တော်တို့အမြဲမနေပါဘူးခင်ဗျာတို့လောက်လာကြရတခါဘုံဆိုင်အဆင့်သာဖြစ်နေတာလေဒီကြောင့်ကိုယ်အိမ်တည်းရောက်လာပြီမဲ့ကိုယ်ကျောင်းတည်းရောက်လာပြီမဲ့စကားနဲ့သာကိုဟာလို့ပြောလိုက်တာကိုယ်လက်ထက်ရောက်တုံးလေးပြောလိုက်တာတော်တော်ဘုံဆိုင်ပါလေဘယ်လိုလဲကိုယ့်ကိုအပိုင်ပေးထားတာမဟုတ်ဘုံဆိုင်အဆင့်မရှိသေးတဲ့ဒါကြောင့်လည်းပဲဒါကြောင့်ပဲမဟုတ်လားအိမ်ကြီးကျောင်းကြီးတကားပေးရတယ်တော့ခါရတယ်ခင်းဆောင်ကျောင်းဆောင်တွေထားရတယ်ဒါဘုံဆိုင်မလို့ပေါ့ဗျာဒါကြောင့်ပစ္စည်းနဲ့ကွန်ပျူတာဆိုတာဧည့်သည်ပါပစ္စည်းနဲ့ချီးကျူးတာကလည်းဧည့်သည်အစင်ပဲရှိပါသေးတယ်ကိုယ်ပိုင်မဟုတ်ပါဘူးကိုယ်ဟာကနှမျိုးရှိတယ်ဗျာစကားပြောဖြစ်ရုံနဲ့ပြောတဲ့စကားကိုယ်ဟာကတစ်မျိုးတရားအပြင်ကိုယ်ပိုင်ရအောင်လုပ်ထားလို့ရတယ်ကိုယ်ဟာကတစ်မျိုးစကားအပြင်ပြောတယ်ကိုဟာကတရားဝင်ကိုဟာမဟုတ်ဘူးတရားအာပိုက်ဆံဘလောက်ချမ်းသာလိုက်တာဘေးကပြောကြပြင်မဲ့သူကုန်ပြူစကားသူချီချူးစကားဒီတရားဝင်ချီချူးစကားမဟုတ်ပါဘယ်သူကတော့ဗျာသမ်းမောင်းဘလောက်ကျွဲဝတာဗျာတော့ပြင်မဲ့အဲစကားဖြင့်ချီချူးခြင်းသာဖြစ်ပါတယ်ဒါအင်းရှင်စကားဖြင့်ချီချူးခြင်းမဟုတ်တရားဝင်ချီချူးခြင်းလည်းမဟုတ်ပါเออสบายပါပြီးတော့ဘုံဆိုင်ပါကိုယ်ပိုင်အစ်စ်မဟုတ်ပါဘူးတကယ်တော့ဘယ်ဆံပစ္စည်းဆိုတာဟာဘယ်မှာအဖြစ်တဲ့တရားပန်းတန်ရောက်အောင်တက်ဖို့လေကားမြညာမြတာဖြစ်ပါလေလေကားအစ်စ်ညာအစ်စ်တာရှိတယ်ပဋိညာကောင်းတဲ့ပုဂ္ဂိုလ်အတွက်ဒီပစ္စည်းများကိုလေကားထောင်ညာရှင်ပြီးတော့ဒါနတိလသမာဓိဥပဒနာဆိုတဲ့တရားပန်းတန်ရောက်အောင်တတ်မှာဗျကြလက်တဲ့ရမှာပါဗျတခါအတတ်ပညာဖြင့်ချီးကျူးကုန်ပြုခြင်းဇာကျိုးကြတယ်ကြာအားထုတ်လိုက်တာဆောင်းမွေးတပွဲပြီးတပွဲတပွဲပြီးတပွဲအောင်ရလောကဖေကလည်းလောကဆယ်တန်းတို့တကတော်တို့ပွဲတယ်မျိုးမျိုးရကိုဟာကိုကုန်ပြုတာဗျဘေးရလူကမချီးကျူးပဲမင်းတော်တယ်ဗျမောင်ပဲလူတို့မှပဲလူတို့များစားတဲ့ကျိုးစားတာကိုတပွဲပြီးတပွဲတပွဲပြီးတပွဲထူးထူးချွန်ချွန်အောင်လိုက်ကြတာဘေးကချီးကျူးကြတယ်ဗျပရိယတ်ဒီပညာဖက်မှာလည်းတို့တို့ပဲကိုဟာကိုစပေးတယ်ကြက်မှတ်ကျိုးစားတယ်အာထုတ်တယ်ဖြစ်လဲတော့အောင်တယ်ဒါကိုဟာကိုကုန်ပြုတ်တာဗျဘေးကမချီးကျူးပဲမနေနဲ့တော်လိုက်တာစားတော်တယ်နော်ဘုန်းကြီးဒီဘုန်းကြီးကတော့စားတော်တာတော်လိုက်တာချီးကျူးကြတယ်အတတ်ပညာဆိုင်ရာဖြင့်ချီးကျူးဂုံပြုခြင်းသို့တော်အတတ်ပညာလည်းပဲကိုယ်ပိုင်ဂုံမဟုတ်သေးပါဘူးတဲ့ဗျပရိယတ်တိပညာပဲဖြစ်ဖြစ်လောကဘက်ကပွဲတည်ဒီဂရီတိဖြစ်တဲ့ပညာလေးပဲဖြစ်ဖြစ်အားလုံးဒီကိုယ်ပိုင်ဂုံများမဟုတ်ကြသေးပါဧည့်သည်အရှင်ပဲရှိပါသေးတယ်ဧည့်သည်ပဲနော်အတတ်ပညာဧည့်သည်ပါသည်တော့ကတချို့သမေဝေနီတော့ဖုတ်ဖို့မေးတိုက်ကြိုးစားကြအာထုတ်ကြနေမနာညမနာစာရီကြိုးစားသမေဝေဖြစ်အောင်လာဇာဝေဖြစ်ပြီးတော့ဟဲ့စာရီမင်းတို့ကငါသမေဝေဖြစ်ဖို့လို့ကြက်တာကွယ်ပြမန်းခံကြက်နေတာငါကုတ်ဖြီးလို့ပြီးပြီကွယ်အောင်လဲအောင်ပြီမင်းတို့စောက်ထဲပြန်ခြင်းပြန်ကြတော့ကောင်းပြီခမကျွန်တော်တို့ပြန်တော့မယ်ခမပြန်တော့မယ်ခမစောက်ထဲပြန်သွားကြဇာမလဲဖြီးပြီးတော့ဇာရမေ့ကုန်တယ်တချို့တုံးနေမယ်ဆိုရင်စာမပေါ်တော့ဘူးမေ့ကုန်ရဟုတ်တယ်စာဖြီးဖို့စောက်ထဲကစာခဏငားတာဗျစဉ်းစားကြည့်ရနော်စာချက်တယ်စာချက်တယ်ဆိုတာစာဖြေဖို့ရတယ်စာဟုတ်သေးကစာဟုတ်ခဏငားတာပါဧည့်သည်တွေပါဧည့်သည်ရေတို့ရင်လာကြပါဝေးတို့ကုံလေးရအောင်မင်းတို့ကူကြပါအောင်ဟဲ့အဲ့လိုနည်းနည်းလောက်ကြတာနောက်ပြဆုံးဘယ်လိုခုံမဲရရဟောခန္ဓာခြုံထဲမှာခိုးနေတဲ့အိုခြင်းရယ်နာခြင်းရယ်တေးခြင်းရယ်ဓာပြ
ရာစကားနဲ့တော့ဓမ္မဓမ္မ၃ယောက်ကတတ္တမြအတ္တပညာတော့ကုန်လို့လူရဲ့တိုက်ခိုက်ဖြတ်စီးပြမှာပါဗျဒါကြောင့်အတ္တပညာဖြင့်ချီကျူတဲ့ကုန်ပြူတဲ့ဆိုတာလည်းအဲ့တဲ့အဆင်ပဲရှိပါသေးတယ်သို့တော်ချီကျူလို့ရတဲ့ကုသိုလ်ကတော့တကယ်နိဗ္ဗာန်မဲ့ဖို့အရောက်ချီကျူပြုမှာပါအဲ့တဲ့သဘောကိုသာပြောတာပါပစ္စည်းကြတော့ဧည့်သည်ဖြစ်တာလဲတကြောင်ပုံဆိုင်ဖြစ်တာလဲတကြောင်ဒါကြောင့်ကိုယ်ပိုင်ကုံမဟုတ်သေးဘူးအတ္တပညာကြတော့ဧည့်သည်ဖြစ်တဲ့ကြောင်သူကပုံဆောင်လို့တော့ပြောလို့မရဘူးကိုတ္တတ္တပညာကိုရတယ်ဧည့်သည်ဖြစ်နေတဲ့ကြောင်ကိုယ်ပိုင်ကုံများမဟုတ်ကြသေးပါပရောတ္တတ္တနောက်ဆုံးအိုနာတိတ္တညာ၃ယောက်ကလူရဲ့တိုက်ခဲဖြစ်စီပြတ်မှာပါနောက်ဘဝလူပြန်ဖြစ်ရင်အာအာအနာပလာတုံညပြန်ဖြစ်ပြီးဝါလုံးကကိုပြန်စားရအောင်ပါပါဒါကြောင့်အဲ့လောက်နဲ့လေကိုယ်ဟာတွဲတယ်မရောက်သေးဘူးကုသိုလ်မရဘူးပြောတာမဟုတ်တော့တရားသဘောကိုပြောတာချီကျူရင်ကုသိုလ်ကတော့ရမှာပဲအများကြီးရမှာပဲဒီကုသိုလ်ကလည်းကွန်ပျူတာဆိုတော့ကောင်းကျိုးပေးပြီးတော့ချီကျူမှလည်းတရားပေါက်ပဲကြဩကိုကျင့်တရားဖြင့်ချီကျူကွန်ပျူခြင်းတဲ့ဗျကောင်းမှုတရားပေါ့ဗျာကောင်းမှုတရားဖြင့်ချီးကျူးဂုဏ်ပြုခြင်းကိုကျင့်တရားဆိုတာအတူယုတ်မူလေးနှစ်ခုပါဖွာဖက်ကိလေသာဖွာဖက်ကိလေသာအဆိုးအလုံးလေးရဲ့အကြောင်းရင်းဖြစ်တဲ့ကိလေသာကိုကံခွာထိန်ချုပ်အနံယုလုံးမိုးနိုင်တဲ့အပမဒခေါ်တဲ့တတိဝရိယပေါ်အောင်ပေါ်ထုတ်နိုင်တဲ့အားလဲပေါ်ရမယ်နောက်ပြီးတော့ကိုယ်ခန္ဓာအကြောင်းပြုရပိုင်ခွင့်တရားအများကြီးအဲ့ဒီကောင်းတဲ့ရပိုင်ခွင့်တွေပေါ်အောင်ဉာဏ်နဲ့ပေါ်ထုတ်နိုင်တဲ့အားလဲပေါ်ရမယ်အဲ့လိုအားနှစ်ချက်ပေါ်မှတရားဖြင့်ဂုံပြုခြင်းလို့ခေါ်တယ်ဗျတရားကျင့်သုံးတာတရားဝင်တရားကျင့်သုံးတာဗျသူကိုယ်ပိုင်ဖြစ်သွားပြီဗျကြောက်မှလည်းမပူနေတော့ဗျသူကြောင့်တော့သောကဖို့မလိုတော့ဘူးဗျသူကြောင့်တော့တကားပိတ်ဖို့မလိုတော့ဘူးဗျသူကြောင့်တော့အင်းဆောင်ကြောင်းဆောင်ထားဖို့မလိုတော့ဘူးဗျကိုယ်ပိုင်ကျေဝင်ဖြစ်သွားပြီဗျအလှလဲအဲ့ဒီတိုင်းပဲအဆိုးအလုံးတွေရဲ့အကြောင်းရင်းဖြစ်တဲ့ကိလေသာဝတ္တိဝရိယခေါ်တဲ့အပမရနဲ့ကန့်ခွာထင်းချိုဖယ်ရှားအနာယုနိုင်တဲ့အားလဲပေါ်ရမယ်ဒီခန္ဓာအကြောင်းပြုကောင်းပြီဆိုတဲ့အကောင်းတရားပေါ်ထုတ်နိုင်တဲ့အားလဲပေါ်ရမယ်အဆိုးနှိမ်နှင်းပြီးတော့အကောင်းဖြည့်သွင်းလေဆိုတဲ့အဲ့ဒီအားနှစ်ချက်ပေါ်မှသာတရားဝင်တရားကျင့်သုံးတယ်တရားဝင်တရားဖြင့်ဂုံပြုတယ်ဒါကိုပဲတရားဝင်တရားဖြင့်ချီးကျူးတယ်ဒီနှစ်ချက်ပါမှတရားဝင်အလှလုပ်တယ်တရားဝင်ဘုရားရှိခိုးတယ်တရားဝင်မေတ္တာပို့တယ်အနှချက်မပေါ်ရင်တော့ဘယ်ဟာမှတရားမဝင်ပါဘူးတဲ့ဗျာအကိုရမယ်တရားမပါဝင်တော့ပြောတာပါဗျာအထုကအဓိကအားဖြင့်မိမိတို့မှာပြိုင်နေရတာကဒုက္ခနဲ့ကိလေသာဒီနှစ်ခုမှာအရင်ကကိလေသာကအရင်ပါကိလေသာဝတ္တိဝရိယနဲ့အနာယောလောမလောမကံခွာဖန်လောမနိုင်ရတဲ့လုံးပြနိုင်ရတဲ့အနာယုနိုင်ရတဲ့ဒီတော့မှညာပေါ်ပြီးတော့ဒုက္ခအပေါ်မှာညာကတက်နှင်းပြီးတော့လုံးမနိုင်ပါဒီနှစ်ခုကိုအားပြန်နေလောက်အောင်အားပါမှအဲ့ဒါမှဂုံပြုတ်ချီကျူးစွန့်ရီထူးတယ်ဗျဘုနာပစ္စည်းဥစ္စာပိုက်ဆံနေတဲ့ဒုက္ခကိလေသာပြန်ကြည့်ကြပါဗျာဟဲ့ဒုက္ခဟဲ့ကိလေသာငါပိုက်ဆံရှိတယ်ဟဲ့ပစ္စည်းရှိတယ်မင်းတို့ဘာချောက်ဖို့လို့သေးလဲမပြောရပါဘူးဗျထားထောင်းပါလိမ့်မယ်ကဲနင်းပါလိမ့်မယ်ဗျပိဿံပစ္စည်းကိုဒုဝတ္တအရေးအတွက်ထားတာဒုက္ခကိလေသာအရေးအတွက်လည်းမထားကြောက်လည်းမကြောက်ထားထောင်းကဲနင်းလိုက်မယ်ဒါကြောင့်ပစ္စည်းဥစ္စာဖြင့်ဂုံပြူယုံလောက်နဲ့လည်းလူဂုံတီမလုံလောက်သေးဘာလို့လဲဘဝမှာအဆိုးဆုံးဖြစ်တဲ့ဒုက္ခကိလေသာနဲ့ပြန်လိုက်ရင်ကိုယ်ကသာအရှုံးပေးရအောင်မှဖြစ်နေကြတော့တကယ်ကုဏအတ္တပညာလည်းထို့အတူပဲဝ
วาลุงอาสาเจ้าเส้นเสียงเต็งรู้ได้ละเดียดได้เป็นยาเวทียะยังจิตมาทุกข์กิเลสได้เฮ้ทุกข์เฮ้กิเลสได้ไม่รู้ว่าบาชอบพูดตีเลยเฮ้งาชอบบาดากงรุ่นนี้เอาท่าได้เฮ้งาหน้าเวทองยาท่าได้ไม่รู้บาชอบพูดตีงาปาระกูเฮ้บาชอบพูดตีมาพิโยเยวาอุบยาชอบบาดากงรุ่นหน้าเวทองเวทอปาระกูรุ่นก็ลูกได้เย็ดท่าได้ทุกข์กิเลสได้เย็ดเลยไม่ท่าบ่าวชอบเลยไม่ชอบบ่าวถ้าท่องเต้นไม่มาเลยเมียอาไม่ลงเราตีผู้ที่ลูกค้ากี่เดือนเนี่ยเปลี่ยนเออชงไปยาออกมาแต่จะคงผิวเจนดีอัตวัยเทไม่ยาวดีชีจูเจนดีเลยอัตวัยเทตัวไม่ยาวเจไม่ยาวดีชีจูเจนยังหรอกรรมกุศลที่อาคงนี้หรอกปล่ามาบ้างไหมยาจีปล่ามาบ้างไหมแต่ยาเจนต้องรวยยาเลยสร้างอาจารย์อ๋อยังโสเลติลาธรรมาริหุปัตนาติขาดมาปฏิบัติยาช่วยได้ถ้าธรรมาริสเลตนาติลาธรรมาริหุปัตนาริช่วยช่วยได้ตติวิยาชีอาธาอาทุกเดกว่ากูกูเจนเดียเนี่ยคงพิวไลเจนธรรมะคุณน่ะทุกข์กิเลสาเฮ้ทุกข์เฮ้กิเลสานี่รู้ป่ะเจ้าพ่อหลุดดีเลยกว่าพอเปลี่ยนเยอะไปละทุกข์กิเลสาเจนท่าเรียดียาส่วนติดจอกท่าเรียบยาจันโอรุจอกบาลีกันยาโนสุเบบาเมกันยาเพเพเบบาเมกันยาชอบเบบาเมกันยาโนสุงลงหาสุงตับเบบาเมกันยาเอลุลาลาบยาตายเอาตีดาเจนโบเจนโบยอมมาตาคงผิวเจนดีถอยเทยอบเทชีจูเจนดีถอยเทยอบเทลุเอลุตีบีโรกุกามุตยานยมยาสวะยาเอาเล่าเนี่ยจะได้ไหมยะแต่ยาทุกข์เนี่ยจะกิเลสสุราเปลี่ยนยาอีกคงนี่บาลุงยาพิวเนี่ยจะพาเล่นสุราเปลี่ยนไปจริงเนี่ยเอาชีเนี่ยทุกข์กิเลสขานาเนี่ยมาเกณฑ์ไหนเนี่ยโอนาซาเรทุกข์ปุถุชนเนี่ยมาเกณฑ์ไหนเนี่ยกิเลสสุราปุรีทุกข์เนี่ยจะกิเลสสุราเปลี่ยนยาอีเปลี่ยนไปจังตาอาจจะละก้องนายอาองจูซาอีที่เปลี่ยนไปจังโลกุตัวยาอองจูซาดาเบียต้องกับปลงเบียจะโหโหเบียเต็งจังโลอาจจะท้าเบียโหเบียเต็งอยู่สิเดียช้ามาตัวหูเบียสิเดียโนจาบิโรนายอองกังไม่เห็นจูซาไม่เห็นสุบิโรอสวังกองจูซาลูเล่เอรามิโอเบียทุกข์จองกิเลสจองสิทธะจาผู้ไม่รู้ผู้เด้สิทธะสิอาตะจั่วลายอ่ะเฮ้แม้รู้ง่าอนัยอยู่อ่ะแม้ง่ารู้มาตาดนากองๆไปนี่ดีกว่ายรณะ3บ้านเนี่ยตุ้ยนี่แหละแม้รู้ง่ารู้จ้องผู้ไม่รู้บ่ผู้กว่าอนัยอยู่อ่ะเฮ้สิอาตะจั่วพี่ดอกกุหลบแดนะซะแดกุตุเรสิปาวนซะซะหลุดเด้ปะยังเป้จ้องตาอาตะละก้องดายะอองชูซาอีปิสิเจวะโลกะปัญญาฉิท่องตาหลุมาอามะปิปิสิเนี่ยกုံปุจิอัตตปัญญาเพียงกုံปุจิก็ฉิท่องอเส้นแม้ရှိတည်းเด้อ อ้าก็ไม่ปิส่งเด้อผู้เด้ออตองจูญะแห่งอละซ้อนอาสงชုံอีปิสิเนี่ยอัตตปัญญาละกุหลอกเนี่ยยัดเนี่ยတော့อลูอ้าก็ตะวะหลอกไปရှိได้ล่ะဆိုတော့ตองมันจูได้แห่งหลุเด้อတော်မှန်ကျိုးတဲ့ငှက်ဟာခြေထောင်နဲ့လှုပ်တော့လှုပ်တော့နဲ့ပြင်းနေရနောက်ကခဲနဲ့ပေါက်လဲမှားမှားပေါ့ဒုံနဲ့ပြည့်လဲမှားမှားပေါ့ဖမ်းမဲ့ဆီးနဲ့နောက်ကလိုက်လဲမှားမှားပေါ့တို့တို့ပဲကိုကျင်တရားမပါသေးပဲနဲ့ပစ္စည်းရဲ့အတတ်ပညာရဲ့နှစ်ခွလောက်နဲ့ခြေထောင်နှစ်ဖက်လောက်နဲ့လူလုံးနေတဲ့ပုံကောများဟာလည်းပဲဒုက္ခကိလေသာဆိုတဲ့ခဲတွေပေါက်ရင်မှားမှားပေါ့ဗျာဒုက္ခကိလေသာဒုက္ခတွေနောက်ကလိုက်ရရင်มีมาบ่เอยอาเปลี่ยนกูอ่ะชมมาตายอกอตองจูญะแห่งอลาซ้อนอาสงชมอีกิเลสอาทุกข์อาดูท่ออัญญขันยะอีกุกาละนังงาติชุดุดิปะสันปิสิแลป้อยะตาเนี่ยโลกนี้ปัญญาแลส่งเรียงตัดปายะตาเนี่ยปิสิเนี่ยตัดปัญญาเนื้อนเนี่ยคงปิ้วท้าปายะตาเนี่ยอ๋อขันธ์ตระเนนามท่องย่าတော့
สิทธิ์ตกะยောက်ละเดสิทธิ์ปูละเดสิทธิ์ชุละเดสิทธิ์ญิละเดสวยเตปูเดไปปอกะเวมาเลมติไปปอกะทุบเยยามาเลมติปูไล่ดาปูไล่ดาปูไล่ดาโตไตบัวคงคงชะตะเดยะกุเจติละคงลงมาติเดไตบัวคงนาดุขะกิเลสอ้อมมาทุฏฐะอัญญังคะอะชงเปไล่ดายะ เอ้ทุกขกิเลสโลกิปัญญาရှင်นี้พิจารณาบ่แต่เน้นโหเฮ้งาอชงไปเลยบิฮะจีมั่วตัวองค์ตานินไล่โตเฮ้งาอชงไปเลยบิฮะอธิเบกะเอ้อล่ะจ้ะถ้าอย่างกุมบ่หลอกได้ล่ะเลยเอ้อล่ะจ้ะทุกขกิเลสตาแต่เน้นน่ะขันเอาออกมาบ่ล่ะกุมบ่ปี่ส่งได้ผู้หลุดเปล่าล่ะกิเลสตาเอาทุกขเอาทุฏฐะอัญญังขันยะอิ ตติเสถาเตยจิตจันลุตองบันเอกันสวนอปิเตยจิตชีจูกုံอยู่จักล่ะก็ตองบันตัตถาเตยจิตน่ะตองบันตัตถะยะคุโลอลุลุเตตองบันตัตจักล่ะคุโลติละจิตตองเนตองบันตัตจักล่ะยะคุโลตมะริหุปัตตะนะริปัวจักเตตองบันตัตจักล่ะดุขะกิเลสะอสูรเนาะก็ไล่ยันเนาะอ่อเปลี่ยนมาเลยเนาะไปซงอ้าล้นลดติยะทิแล้วพอเนบ่า แล้วก็ตราที่อยากเปลี่ยนมาเลยจะจอมมันเลยจ้ะหนีมาเลยหนีได้เถอะจ้ะถ้าอย่างตติเสถาเตยจิตจันลุตองบันเอกันสังอาปิกิเลสตาแท้ทุกขะแท้เมญเตปัญญาอีกิเลสตาเนี่ยทุกขะพอหล่นบ่ไปปัญญาเลยอโศกนายอกองไปจั่นไขสังอาปิอโศกได้นั้นเนี่ยอกองแล้วไปเนี่ย กองจุชีจุสังหิทุจีนุวันตาอีอะยาโกวัญญ์ญ์ไปอะกองหมู่ดิยะไล่ชะดาญาจีบาเนี่ยนอกไปซ้อมเนาะอโศกแก่ยาอะกองซ้อมนิพพานที่อุตเตยะยองบ่อย่าดาลิเล่ไล่สู่จะแมดุขขะญาสวาคิเลสาสุราเปลี่ยนยะอี เปลี่ยนแปลงจอมตาอัตตะลากองดายะอองจุษะอิปิสิเจวะโลกะปัญญาเจทัตตาลุมาอามะปิอัตตังจุญญะแม่อัลลาสังอะสงชงอิ กิเลสตาอ้าวทุกขะอ้าวทุกขะอ้าวทุฏฐะอัญญังขันยะอิตติเสถะเตยจิตจันลุตองปันเอกันสังอาปิกิเลสตาแท้ทุกขะแท้เย็นแต่จันในอิ อสุโกไนอกองไปจังไกอิจันอิคงปุจิจุสังหิทุจีนุวันตาอิเอยวันตาเสียกองหมู่ริยะจะรเสยขะเตนรญะยะนิพพานอธิอุเตปิรอเยเสชะสุตอง อาเมียเปียจาโดยาอาลงไล่โซยะเมียอริยานวยเวสังฆาโตอาศีเมตโตเปยะตะบิโตเมียติยรณะตงตะกังกังอิอโจโกยังจีเมียโนอาโกจะเย ทานะอาสานิเสยาโดเสยาโดอาศีอินโนปาตาลิงาระอิธรรมะคงโกอายุญปุญญ์ด้วยปุโสโลโดจังละบ้างทานะโรเมจีโกชีญญะอาเปเมเต ဥဇ္ဇရုသောကြောင့်၎င်းသဝခန္ဓာ
ရေစီဝတ္ထုဤအနှစ်သာရကိုထောက်ယူလိုသောကြောင့်၎င်းတရဏဝံ၃ပါးနှင့်တကားမဘာတိလကိုကျင့်သုံးစောက်တည်ပြီး၍သာသနာအားသာနေအရှိအိန္ဒောပတာလင်္ကာရဤဓမ္မကုံကိုအာယုံပြု၍အာမိတဓမ္မနထာနာတို့ဖြင့်ရေမြတ်ကိုယောပူဇော်ကြပါကုန်၏အရှင်ဘုရားဘုရားအမှုရှိသောသံဃာတော်အရှင်မြတ်တို့အားမောမြတ်သောသံဃေဘွယ်သောရှင်တို့ကိုလည်းကောင်းပင့်တံပါအရှင်မြတ်တို့အားလူဘွယ်ဝတ္ထုအစုစုတို့ကိုလည်းကောင်းစေတနာသုံးတန်ဆံရံလျက်ရှင်လန်းဝမ်းမြောက်စွာမဖို့နိဗ္ဗာန်ကိုဒီမှန်း၍လူတန်းဥဇောကြပါကုန်၏အရှင်ဘုရားအေပရိဒတ်အပေါင်းသူတော်ကောင်းတို့အားလည်းမောမြတ်သောအေဘွေဘောဇင်တို့ကိုစေတနာသုံးတန်ဆံရံလျက်ရှင်လန်းဝမ်းမြောက်စွာသဘောနိဗ္ဗာန်ကိုရေမှန်း၍လုံတန်းအခန်းရှင်းဝေးကြပါကုန်၏အရှင်ဘုရားဝိယဝိသကောင်းမှုများကိုလည်းကြောကြောရှင်ရှင်ကြီးကြီးလင်းလင်းဆောင်ရွက်အထောက်ကြပါကုန်၏အရှင်ဘုရားယနေ့ယခုဝမ်းမြောက်ဝမ်းသာကြီးကြီးလင်းလင်းအောင်အောင်မြင်မြင်ပြုလို့အပ်သောကုဏပူဇာဓမ္မပူဇာမင်္ဂလာကောင်းမှုအစုစုကြောင့်ဆင်းရဲခတ်တဲ့လွတ်ငြိမ်းရာဖြစ်သောနိဗ္ဗာန်ချမ်းသာတရားတော်မြတ်ကိုလွယ်ကူသောအကျင့်လျင်မြန်သောအတိညာဉ်ဖြင့်လွယ်လွယ်ကူကူမြဲမောက်ပြုရပါလောကုန်၏ယခုဘဝမှာလည်းဒီကောင်းမှုကြောင့်ဘေးရန်အန္တရာယ်အပူအမျိုးမျိုးတို့မှကျင်းလွတ်၍ကောင်းကျိုးချမ်းသာအမျိုးမျိုးတို့နှင့်ပြည့်စုံကြီးပွားတို့တရားပါလိုကုန်၏ဆန်းချမ်းမမဆန်းချမ်းသာသာအကုသရာဖြစ်သောဘဝအနှစ်ဘဝနှစ်ကောင်းမှုတရားများဖြင့်နေ့စဉ်နေ့စဉ်မိမိကိုယ်ကိုဂုံပြု၍ကျိုးစားအထုတ်နိုင်ရပါလိုကုန်၏ဤကောင်းမှုကြောင့်ထူးချွန်သောထက်မြက်သောနက်နဲသောစံကျဲသောကြီးမာသောဉာဏ်ပညာအထူးတော်နှင့်ဘဝတိုင်းပြည့်စုံ၍ဘဝတန်တရားတလျှောက်ဝိကျုံလာတတ်သောဘဝခန္ဓာအခက်အခဲအကျက်အတဲအရှုပ်အထွေးအမျိုးမျိုးတို့ကိုလည်းမကျန်ကျင်သောအတိညာဉ်ဖြင့်လွယ်လွယ်ကူကူဖြည့်ရှင်းနိုင်ပြီလျင်အဖို့တအောင်ဘဝအနှစ်ကြာအောင်အတုံးချရဲ့ထိုင်တတ်သော
ေညာရှိသူတော်ကောင်းစားလျင်ဘဝတိုင်းဖြည့်ပါတော်ကုန်၏ယနေ့ယခုသတ္တာတရားမေတ္တာတရားပညာတရားရှေ့တော်ပြု၍ဉာဏ်ဉာဏ်ညာညာတတကြွကြွပြုလို့အပ်သောဂုဏပူဇာဓမ္မပူဇာအင်္ဂလကောင်းမှုအဆွေဆွေဤအဖို့ဘာဘဘုအမိအဖတ်အဖိုးအဖွားဆရာသမားနတ်ကောင်းနဲ့မြတ်များနဲ့ရောက်ရှိလာကြတော့ဗောရိတ္တအပေါင်းသူတော်ကောင်းတို့ကိုအမှုထား၍သုံးဆက်တပုံးရှင်လေကုန်သောသတ္တဝါအပေါင်းတို့အားအမြတ်အမြတ်ပေဝေမှပါကုန်၏အမြရ၍ကိုစိတ်နှပြချမ်းသာပြည့်မြတ်ကြပါစေကုန်တည်း